ဖယားရှင်ဒါဝတိပြည်စေတဝန်ကျောင်းတော်မှာကိန်းအောင်ဆံပြောင်းနေမှုစဉ်ကာလကတောရီယာပုံနာရဲ့တာဖြစ်တဲ့သူပလူလင်ဟာဖယားရှင်ကိုချီးကပ်ပြီးပြဿနာတွေကိုရှောက်ထားတယ်။အရှင်ဂေါရမလူတွေမှာလူအချင်းချင်းဖြစ်ပါကုန်လျက်တချို့ကမြတ်တယ်တချို့ကယုတ်နေတချို့ကအသက်တိုးတယ်တချို့ကအသက်ရှည်တယ်။၃တချို့ကအနာရောဂါပေါများကြတယ်တချို့ကအနာရောဂါကင်းကြတယ်၄တချို့ကအဆင်းမလာဘူးတချို့ကအဆင်းလာတယ်၅တချို့ကအချမ်းရံမရှိဘူးတချို့ကအချမ်းရံပေါများကြတယ်၆တချို့ကပစ္စည်းဥစ္စာမရှိဘူးတချို့ကပစ္စည်းဥစ္စာပေါတယ်၇တချို့ကအမျိုးယုတ်တယ်တချို့ကအမျိုးမြတ်တယ်၈တချို့ကပညာမရှိဘူးတချို့ကပညာရှိတယ်လူတွေမှာအချင်းချင်းဖြစ်ပါရဲ့နဲ့ဘာကြောင့်ဒီလိုကွဲပြားရတာလဲကွဲပြားရခြင်းနဲ့အကြောင်းရင်းအထောက်ပံ့ကဘာပါလဲလို့မေးလျှောက်တယ်။အဲ့ခါဘုရားရှင်ကလူလင်တရားတွေမှာကံတာနဲ့မိမိဥစ္စာရှိကြတယ်၊ကံရဲ့အမွေခံများဖြစ်ကြတယ်၊ကံတာနဲ့မိကိုယ်စရာရှိတယ်။အယုတ်အမြတ်ဖြစ်ခြင်းကတရားတွေကိုကံတရားကပဲဝေဖန်တယ်။ဘယ်လိုဝေဖန်တယ်လဲဆိုတော့တအချို့သောသူကသူ့အသက်ကိုတတ်လိရှိတယ်၊ကြမ်းကြုတ်ရက်ဆက်တယ်၊သူ့အေးဆုံးတဲ့လက်ရှိတယ်၊တပ်ပုတ်ငင်းစေမှုမှာစိတ်ဝင်စားတယ်သူတို့ဘာကိုမတနာဘူးအဲ့လိုရက်ဆက်ရုံမှသူဟာသူပြီးတဲ့နောက်ငရဲကိုရောက်တယ်လူဖြစ်လာရင်လည်းအသက်တိုတယ်အနာရောဂါများတယ်နေ့သူ့အသက်ကိုမသက်ဘူးသူတို့ဘာကိုတနာတက်သူကတော့သင်ရင်နှက်ပြီးမှဖြစ်ရတယ်လူပြန်ဖြစ်ရင်လည်းအသက်ရှိတယ်အနာရောဂါကင်းတယ်သုံးအချို့သောသူကအမျက်ဒေါသကြီးတယ်ကြမ်းတမ်းတဲ့စကားကိုဆိုတတ်တယ်အဲ့လူဟာသင်ရင်ငရဲကြတတ်တယ်လူဖြစ်ရင်လည်းအယုတ်ဆိုးသူဖြစ်တတ်တယ်လေးအချို့သောသူကအမျက်မထွက်တတ်ဘူးသူတို့ဘာကိုချစ်ခင်ကျင်နာတတ်တယ်အဲ့ဒီလူတည်တဲ့အခါနှက်ပြီမှဖြစ်ရတတ်တယ်လူပြန်ဖြစ်ရင်လည်းလှပတဲ့အစဉ်ရှိတတ်တယ်ငါအချို့သောသူကညူဆူတတ်တယ်သူတို့ဘာပစ္စည်းချမ်းသာရင်မနာလိုတတ်ဘူးသူတို့ဘာထင်ပေါ်ကျော်ကြားရင်မကြည်နပ်ဘူးအဲ့ဒီလူတည်ရင်ငရဲကြတတ်တယ်လူပြစ်ပြန်ရင်လည်းအချမ်းရံနေတတ်တယ်သူတို့ဘာမုံတတ်တယ်လက်လာပနေတတ်တယ်၆အချို့သောသူကညူဆူတဲ့စိတ်မရှိဘူးသူတို့ဘာပစ္စည်းရရင်လူဘာထင်ပေါ်ကြော်ကြားရင်ဝမ်းမြောက်တတ်တယ်အဲ့ဒီလူသိရင်နှက်ပြီးရောက်တတ်တယ်လူဖြစ်ရင်လည်းအချမ်းရံပေါ်များတယ်ပစ္စည်းဥစ္စာပေါ်များတယ်လူတဘာချစ်ခင်သူဖြစ်တတ်တယ်ခုနှစ်တချို့သောသူတွေကမိမိပစ္စည်းကိုလူတဘာမပေးလူကက်စီနေတတ်တယ်အလွန်လိုဝက်တတ်တယ်အဲ့ဒီလူသိရင်ငရဲကြတတ်တယ်လူပြန်ဖြစ်ရင်လည်းစီးစိမ်ဥစ္စာနေတတ်တယ်ရှစ်တချို့သောသူကမိမိပစ္စည်းကိုလူတဘာပေးလူတတ်တယ်အလူရဲ့ကျိုးကိုသိတယ်သူသိရင်နှက်ဖြစ်တတ်တယ်လူဖြစ်ပြန်ရင်လည်းစည်းစိမ်ဥစ္စာပေါ်များပြီးချမ်းသာတတ်တယ်။ကိုအချို့သောသူကအခက်ထန်တဲ့မာနကြီးရဲ့အယူသေးပေးထိုက်သူကိုမပေးဘူး။အလေးပြုထိုက်သူကိုမပြုဘူး။မျက်နှိုးထိုက်သူကိုမမျက်နှိုးဘူး။ပူဇော်ထိုက်သူကိုမပူဇော်ဘူး။အဲ့ဒီလူသေးရင်ငရဲကြတတ်တယ်။လူဖြစ်ရင်လည်းအမျိုးယုတ်မှဖြစ်ရတတ်တယ်။တဆဲတချို့သောသူကမာနမရှိဘူးမခက်ထန်ဘူး။ယူသေးထိုက်သူကိုယူသေးတယ်။ပူဇော်ထိုက်သူကိုပူဇော်တယ်။အဲ့ဒီလူသေးရင်နှက်ဖြစ်တတ်တယ်။လူဖြစ်ခဲ့ရင်လည်းမြင့်မြတ်တဲ့အမျိုးမှဖြစ်ရတတ်တယ်။၁၁သို့သောသူကဘ ഹു ဒုရမလိုလားဘူးပညာရှိထံကြီးကပ်မီဉာဏ်ချင်းကိုမရှိဘူးအဲ့လူသိရင်ငရဲကြတတ်တယ်လူပြည့်ပြည့်ရင်လည်းပညာမရှိတဲ့ပညာမဲ့သူသာဖြစ်တတ်တယ်စနစ်အချို့သောသူကဘ ഹു ဒုရကိုလိုလားတတ်တယ်ပညာရှိစီမှာကြီးကပ်ပြီးမေးမြန်းတဲ့အဲ့လူသိရင်နှက်ဖြစ်တတ်တယ်လူဖြစ်ခဲ့ရင်လည်းပညာကြီးသူဖြစ်တတ်တယ်ဒါကြောင့်လူလင်တော်ဝါရီကကံတာလင်းမိမိဥစ္စာရှိကြတယ်ကံတာလင်းအမွေခံဖြစ်ကြတယ်ကံတာလင်းအကြောင်းခံဖြစ်တယ်ကံတာလင်းဆွေမျိုးရှိတယ်ကံတာလင်းမိခိုးရာရှိတယ်တရဝါတို့အယုတ်အမြတ်စသည်ဖြစ်အောင်ကံကဝေဖန်တယ်လို့ဘုရားရှင်ကဟောကြားတော်မူခဲ့တယ်ဒေါ်ဒီယာရဲ့သားသူပလူလင်ကဒီဒေသနာတော်ကိုနာကြားရလို့ဝမ်းမြောက်ဝမ်းသာစွာနဲ့ဗုဒ္ဓဘာသာဝင်အဖြစ်ခံယူတယ်လို့ဇူဒကမ္မဝိပင်ကတုံမှာဘုရားရှင်ဟောကြားတော်မူခဲ့ဒါကြောင့်လူတွေတဦးနဲ့တဦးမတူညီတာကမိမိတို့ရဲ့ကံတရားအတိုင်းသာဖြစ်ပါတယ်